ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များကိုယနေ့မှာတော့2023ခုနှစ်အတွက်တရုတ်စစ်နှစ်ကောင်ဘေးဒင်းအရာကျင်းရှိနေတဲ့အကောင်လေးကောင်ရဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရှင်ဒီအကြောင်းအရာကို2023မှာကြိုတင်သိရှိခြင်းအပြင်ကန်ဆိုးခြင်းကင်ွေကန်ကောင်းခြင်းတွေပိုင်ဆိုင်ပြီးမိသားစုတွေအနေနဲ့ရှင်ကွဲကွဲခြင်းတေကိုကွဲခြင်းတွေကင်ွေတွေစီစီလုံးလုံးနေထိုင်နိုင်ကြစီရန်အတွက်ပြန်လည်လူတစ်ဆင့်မျှဝေပေးနေရခြင်းပဲဖြစ်ပါတယ်ရှင်ရလင်းညိုတရရဲ့အလုံးမင်းမှန်ကန်လှတဲ့တရုတ်နှစ်ပွား12ကောင်ဘေးတဲ့ဟော့စတန်တွေကိုပြန်လည်လူတစ်ဆင့်မျှဝေပေးရမယ်ဆိုရင်ဒီနေ့မှကြာရောက်လာတာကတော့မြောက်နှစ်ပွားတွေအကြောင်းဖြစ်ပါတယ်မြောက်နှစ်ပွားတွေက1956 1968 1980 1990 2004 2016ခုနှစ်မှာမွေးဖွားသူတွေပါ၎င်းခုနှစ်မှာမွေးဖွားသူတွေက2023ခုနှစ်မှာတော့အဆောက်အုံနေရာထိုင်ခင်းကိစ္စအဆင်မပြေဖြစ်တတ်ပြီးမိခင်အတော်အမဆတဲ့မိန်းမကြီးတွေနဲ့ပြဿနာဖြစ်ရတတ်ပါတယ်အောင်နဲ့ငေသားတွေကထိကဲအနေရကြုံတွေ့ပြီးချီအိနောင်ကြီးကိစ္စတွေမှာကြီးနူးချက်မြင့်စရာတွေဖြစ်လာမှာပါထူးထူးခြားခြားဓာတ်ပုံပိုစတာပကြီကားတွေဝင်လာတက်ပြီးဒီအချိန်မျိုးမှာတစိုးထိုးလုံးမိပြီးအမားယွင်းတွေတော့ကြုံရတတ်ပါတယ်အမားရဲ့မြင်မှာထင်လွဲစရာကိစ္စတွေဖြစ်လာတက်ပြီးလုံဖို့ကိုင်းပဲ့လုပ်ငန်းပြိုင်တွေကတော့ဒုက္ခပေးလာတတ်ပါတယ်အလုံးမလုံးချင်တော့လောက်စိတ်ပျက်စရာတွေကြုံရတက်ပြီးဝင်ရေးချီးကတော့ဖက်ဖက်ကဝင်နေမှာပါမထမတ်တဲ့ခီးနဲ့ဖျားဖို့ခီးငွေကိစ္စခီးတွေထွက်ရတက်ပြီးပြဿနာဟောင်းယောဂဟောင်းတွေပြန်ပေါ်လာတတ်တာကိုအထူးသတိထားမယ်နှစ်ပဲဖြစ်ပါတယ်ရှင်။ဆက်ပြီးကျက်နှစ်ဘွားရဲ့အကြောင်းကိုတင်ဆက်ပေးပါမယ်။1959 1961 1993 2005 2019ခုနှစ်မှာမွေးဖွားသူတွေကတော့တရုတ်ဘေဒင်းရကျက်နှစ်ဘွားနှစ်တွေဖြစ်ပါတယ်။၎င်းနှစ်မှာပွင့်ဖွားသူတွေက2023ခုနှစ်မှာပညာရေးကိစ္စသင်တန်းကိစ္စတွေအဆင်ပြေအောင်မြင်ပြီးအခက်အခဲအားလုံးကိုကျော်လွှားကတိုးတက်မှုဆစ်ဆင်ဖြစ်ထွန်းနေမှာပါ။နေအိမ်နေရာလုပ်ငန်းနေရာပြုပြင်ပြောင်းလဲဆောင်ရွက်ခြင်းတွေကြုံတွေ့ရမှာဖြစ်ပြီးဒီကာလတွင်းမှာရွေးဆက်တွေကောင်းတွေပေါ်လာမှာပါ။ခီးကိစ္စပေါ်လာပြီးအောင်မြင်မှာပါ။ရက်တရင်စီစဉ်ထားတဲ့ကိစ္စများမဲတန့်ဖြစ်ပေအာသစ်ဖြစ်ပြီးဆက်လက်လုပ်ကိုင်ရင်ကြုံကြရမှာဖြစ်ပြီးလက်ဝဲငွေမရောက်မီရမည်ငွေကိုမျှော်ကိုရင်ကြိုတင်ငွေချီကိုသုံးစွဲထားရမှာမျက်မှန်တိငွေမွေးနေတဲ့အတွက်ကြောင့်အချက်တဲနှောက်ရက်တွေကြုံရတတ်ပါတယ်မျက်မှန်နဲ့လူစီကအကူညီကောင်းတွေရတတ်ပြီးပြောင်းနေတဲ့ပစ္စည်းတွေအမှတ်မတင်ပြန်တွေ့ရတတ်ပါတယ်ဆရာသမားမိတ်ဆွေတွေရဲ့အကူညီကောင်းတွေပေါ်လာတတ်ပြီးမြေကိစ္စအမွေကိစ္စတွေကြုံရတတ်ပါတယ်ငွေရှာရလွယ်ကူပြီးစုဆောင်းရမြရကဝင်ဝင်လင်ကင်ထားလို့မရပဲရွှေဝဲထားပါဤကာလမှာကိုစိတ်နှုတ်သုံးပါးကိုမဖောက်မပြန်တိတိကျကျထိမ့်သိမ့်နိုင်သူဟာတန်မိုးကြီးမားရဲ့ဘဝကိုပိုင်ဆိုင်ရရှိမှာဖြစ်ပါတယ်ရှင်ခုတစ်ခါမှာတော့ခွေးနှစ်ဘွားရဲ့အကြောင်းကိုတင်ဆက်ပေးပါမယ်တရုတ်ရဲ့ဘေးရင်ကိန်းကနန်းတွေကအကောင်နေဘွားတွေအကြောင်းပြောမယ်ဆိုရင်1958 1990 1982 1994 2006 2018ခုနှစ်မှာမွေးဖွားသူတွေဟာခွေးနှစ်ဘွားတွေဖြစ်ပြီး2023ခုနှစ်မှာမိမိရှိမှာတမျိုးကိုရမှာတမျိုးပြောဆိုဆက်ဆံသူတွေနဲ့တွေ့ရမှာပါဤကာလတွင်စိန်တဲ့ပစ္စည်းဆက်ပစ္စည်းတွေဝင်တက်ပြီးလုပ်ငန်းတက်လို့ရင်ကျန်စီကောင်းတွေဆက်သွယ်ကောင်းတွေပေါ်လာတတ်ပါတယ်သို့တော့ဒီကာလမှာပစ္စည်းများကိုထုခွဲရောင်းချရလုပ်ငန်းအစ်စ်ကြီးကြီးမားမားဆိုင်မကောင်းသေးပါဘူးဆက်တူရှယ်ယာလုပ်ငန်းများပေါ်လာရင်လုပ်လင်အောင်မြင်မှာဖြစ်ပြီးအထူးသတိပြုရမှာကတော့ငွေလူလိန်ခံရမှာပါသူတဘောသူဆောင်ရတဲ့ငွေနဲ့လိုက်လျောညီထွေဖြစ်အောင်နေပါဘာမှလှုပ်ရှားမရှိပါကထိုင်နေပါညံကိုညံသုံးလုံးမှဒုက္ခတွေ့တတ်ပြီးအမှုမဖြစ်ရှင်းရပါတတ်နိုင်သလောက်အချိန်ဆွဲပါမဖြစ်မနေပြဿနာမှုတွေရှင်းရမယ်ဆိုရင်အရှုံးပေးလိုက်ပါငွေဝင်လာရင်မြေဝေထားပါအိမ်ကြီးကြည့်ကြခြင်းမဆောက်ပါနဲ့လူကြီးများနဲ့စကားဆင်မပြေဖြစ်တတ်ပြီးလူရင်းဆွေမျိုးနဲ့ဆက်ခီနိုင်ငံရဲ့ချာခီထူပေါ်ပါမယ်ရင်းဆက်ပစ္စည်းကိစ္စကားကိစ္စအောင်မြင်မှာပါရှင်ယခုနောက်ဆုံးနှစ်ဘွားမွေးဖွားသူတွေကတော့ဝက်နှစ်ဘွားတွေဖြစ်ပြီး၎င်းသူတွေဟာ1959 1961 1983 1995 2019ခုနှစ်မှာမွေးဖွားသူတွေဟာဝက်နှစ်ဘွားတွေဖြစ်ပါတယ်။၎င်းနှစ်မှာမွေးဖွားသူတွေဟာ2023ခုနှစ်မှာရံပရိပက္ခများအငင်းခုံတွေရှိပြီးကျန်းမာရေးညံတက်ပါတယ်။စိတ်ကောက်နေသူတွေကိုပြန်ချော့ရမှာဖြစ်ပြီးပစ္စည်းအပြောက်အရှာများမှာပဲဖြစ်ပါတယ်ရှင်။အစ်စ်ဝယ်ယူမယ်ဆိုရင်ဆက်ပစ္စည်းပစ္စည်းတွေကြောင့်စိတ်အနှောက်အယှက်ဖြစ်ရတတ်ပါတယ်။မတော်စတဲ့
ဒီမှာဖြစ်ပြီးထူးခြားပြောင်းလဲမှုများဖြစ်မဲ့ကာလဖြစ်ပါတယ်။မထင်မပေးပညာတစ်ခုသင်စားရခြင်း၊သင်တန်းတစ်ခုတက်ရခြင်းများပြုလုပ်ရတတ်ပါတယ်။မြည်ရွယ်ပဲမြည်ဝင်တတ်ပြီးလူမှုရေးကြားကိစ္စတွေကြောင့်ထင်လွဲခဲ့ရတဲ့နှစ်တွေဖြစ်ပါတယ်ရှင်။ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်အချိန်ပြည့်ပြီးနားဆင်ကြည့်ရှုပေးကြပါရစေ။ပရိသတ်ဒူးချင်းစီတိုင်းကိုလည်း